ါပါလေအကိုကြီးကလည်းနူးညံ့တယ်အမကလည်းအရင်နူးညံ့တယ်တိမ်မွေးတယ်အရင်လိုက်ပါပါလေအကိုကအရင်နူးညံ့တယ်အဲကျင်နာတတ်တယ်ပေါ့နော်ဆိုတော့ဟိုအဲ့လိုမျိုးဆိုစိတ်ချမ်းသာပါလေကြည်ရစိတ်ချမ်းသာဘယ်လိုပဲဖြစ်ဖြစ်စိတ်ချမ်းသာပါလေနူးညံ့တယ်ပေါ့လေအမလည်းတိတ်တိတ်ဒီကောဒီမှာဆန်နေဒီမှာအမျိုးသမီးတွေကိုကလည်းတိမ်မွေးရအဲကျွန်တော်တော့တိမ်တိမ်မွေးတဲ့ပုံတော့မပေါ်ပါဘူးကျွန်တော်ပုံစံကြည့်ကြရင်သိတယ်ပြီးတော့ကိုဟင်းဝင်လာတယ်အရင်နူးညံ့တယ်ဆိုတော့အရင်ခဲလောက်တတ်တဲ့လူမျိုးဆိုတော့ဟိုကြည့်ရစိတ်ချမ်းသာလေအေးတယ်မြင်ရဒီထဲမှာအေးတယ်ဘလို့ပဲဖြစ်ဖြစ်ဒီထဲမှာမြင်ရအေးရပါဒါဟိုဟာမဖြစ်ဘူးအခုအနေနဲ့လည်းကြည့်လို့ကောင်းတယ်လေအားကြောင့်ဟိုကဘုလတဲ့နေရာမှာတွေ့တာဘုံကြီးကျောင်းဓမ္မယုံကတွေ့တာနားထောင်ရပါအဲသူနဲ့ကတော့တစ်ခါတည်းမှာအလိုဟိုကျွန်တော်စောက်ပြတာမျိုးရှိပါတယ်တကယ်ပြောပြောချွတ်ချွတ်နဲ့အရန်ကိုပြောစရာကောင်းတယ်ပြောခင်းဖို့လည်းကောင်းတယ်အာဒီနေ့ဟိုအခုလိုမျိုးအင်တာဗျူးထဲမှာကျွန်တော်တသက်တက်ဝီးကြည့်အောင်လုပ်ပေးရတဲ့ကြောင့်လည်းရှင်းပြအများကြီးတင်ပါတယ်ဘောကလည်းတလားမတော်ကောင်းတယ်မောင်မြောင်မောင်မြောင်ဘယ်လိုမောင်နေရတော့မောင်လေးမြောင်မောင်လေးမြောင်တယောက်ကအာပီလာခေါင်းဘူးတော့တယောက်ကဦးလေးဒါဦးလေးဒါမောင်လေးကအော်ဒီကြီးကတော့ပြောနေတယ်ကျွန်တော်ကတော့တိတ်တော့မမှတ်မိကျွန်တော်ရေးစာတယ်လို့ပြောလိုက်တာလားငါလည်းရေးစားတဲ့ပပာကလည်းခါစားတာပြောနေတာရေးစားရေးညို့ပြောနေတာတကယ်မေးတယ်တော့တော့ဒါပဲလေးတစ်ချက်တော့လက်လိုက်တာတကယ်ပါဟုတ်နောက်ဆိုတာရောပါတော့တော့ဒီစီပြတဲ့ဟိုမြန်ဆိုနေတဲ့ဆိုဆယ်နှစ်ယောက်တည်းပဲနောက်ဆိုတာရောတောက်ဝင်တယ်ရေခေါ်နေတော့ခဏကျေးဇူးတင်ပါတယ်နော်ဘုရားတော့ကျွန်တော်သူ့မေးတဲ့သူကိုကြီးတိုင်ရောလို့အခုဘယ်လိုကိုကြီးတိုင်ရောဘာဘာကြီးအောင်ငင်းငါလောက်တာလေမေးလိုက်သေးတယ်အားကြတော့အားကြတော့ဟာမင်းလေးပါအခုတည်းကျွန်တော်နှစ်နှစ်ပဲကြည့်ရတာနှစ်နှစ်ပဲကြည့်ရတာဘာလို့ဆိုတော့ကျွန်တော်တို့သူငယ်တန်းတော့ဟာအားနေနေများပါနားပါအခုနဲ့အမကလည်းကျွန်တော်ငငယ်တည်းကအားပေးလာခဲ့တဲ့ပြဿနာတွေပါဘာလို့ဆိုတော့ကျွန်တော်တို့ဘာလို့ဆိုတော့လေအခုငါဘလာဘလာဘွန်လေ93အတိတ်မပေါ်ဟုတ်ပဲတနစ်တယ်နော်ဟုတ်အမတည်းကျွန်တော်တနစ်ပဲငယ်တာလေးနှစ်ပဲငယ်တာဘလို့လေးနှစ်တော့92လေ92ဩတော့မဆိုးပြီးတဲ့ဆရာကိမုတ်ကိုကိမုတ်ကဖျောင်းနေထွန်းတာလေရောင်းမြတ်ထွန်းတာဟုတ်လားဘလို့ရောင်းမြတ်တော့အသက်ဟုတ်တယ်မကိမုတ်ကမှာလေအသက်ကြီးတာတော့ဟာ31နဲ့31လို့73လို့ပြီးရတာ73လေအိမ်မတိတာပါဘလို့31ကို73ကြောင်းတာလေစိတ်ချမ်းသာပါလေအကိုကြီးကလည်းနူးညံ့တယ်အမကလည်းအရင်နူးညံ့တယ်တိမ်မွေးတယ်အရင်လိုက်ဖတ်ပါလေအကိုကအရင်နူးညံ့တယ်အဲကျင်နာတတ်တယ်ပေါ့နော်ဆိုတော့ဟိုအဲ့လိုမျိုးဆိုစိတ်ချမ်းသာပါလေကြည်ရတယ်စိတ်ချမ်းသာဘလို့ပဲဖြစ်ဖြစ်စိတ်ချမ်းသာလေနူးညံ့တယ်ပေါ့လေအမကလည်းတိတ်ဒီအော်ဒီမှာဆန်နေဒီမှာအမျိုးသမီးတွေကိုကလည်းတိမ်မွေးရအဲကျွန်တော်တော့တိမ်မွေးတဲ့ပုံတော့မပေါ်ပါဘူးကျွန်တော်ပုံစံကြည့်ကြရင်သိတယ်ပြီးတော့ကိုဟင်းဝင်လာတယ်အရင်နူးညံ့တယ်ဆိုတော့အရင်ခဲလောက်တတ်တဲ့လူမျိုးဆိုတော့ဟိုကြည့်ရစိတ်ချမ်းသာလေအေးတယ်မြင်ရရင်ထဲမှာအေးတယ်ဘလို့ပဲဖြစ်ဖြစ်ရင်ထဲမှာမြင်ရအေးရပါဒါဟိုဟာမဖြစ်ဘူးအခုအနေနဲ့လည်းကြည့်လို့ကောင်းတယ်လေအားကြောင့်ဘာဆိုရဲဘာလို့မျိုးပြောစနေကိုနေမှတော့ဘာလို့ဘာလို့ပါလဲအမအရန်ဆွမ်းမထိုင်နဲ့ကျွန်တော်အရန်နောက်တက်တယ်သူကအရန်စားတယ်အရန်စားတယ်အရန်စားတယ်ဟာအဲဥစားပေါ့ဆိုပြနေကျွန်တော်နေရာကျဘာလို့အားလုံးနဲ့ပြန်ပါလဲကျွန်တော်ကအလုံးတည်းတိုင်းပါပဲကျွန်တော်ကျွန်တော်နေနေကျွန်တော်ကလူပြန်လုပ်လို့ပြန်ပြန်လုပ်လို့ရတယ်ပုံပေါ်ပါငယ်စင်ပေါ့ငယ်စင်အော်ဟုတ်တယ်ငယ်စင်အတွဲဆိုရန်ပေါက်တယ်လေပွဲတွေမှာဆိုလို့ရှိရင်လည်းအဲ့လိုလုံးဝအဲ့လိုမျိုးလေ
ဟိုတားငယ်လေးဆိုပြီးတော့အတွေ့အကြုံခေါ်ပြီးပါတော့တွေ့ရခေါမနီတွေ့ရစိတ်ချမ်းသာပြီအကိုကဘယ်လိုတွေ့ပြရမလဲတိုင်တော့ဘာတို့တိုင်မော်တော့ကျွန်တော်ဟိုမှာအဲ့လိုဘယ်လိုပဲဖြစ်ပါလားဆရနော်ဟိုဘယ်လိုပဲဒီလိုမျိုးဟိုလိုက်ဖတ်တယ်ဆိုတာလိုက်ဖတ်ညီရဆိုတာဒါကနေဟိုဘယ်လိုပဲဘယ်လိုအကြောင်းအရာမျိုးကြောက်မှာဖြစ်ဖြစ်ဒါပရိသတ်မျက်လုံးနဲ့မှာအေဂျင့်တွေလို့ဒါပရိသတ်ချစ်တယ်ဆိုတာဒါကောင်းတာပဲလေဟိုနော်ဆိုတော့ဒါအစိတ်ချမ်းသာကိုကောင်းပါတယ်ကျွန်တော်လည်းအရင်အားကြပါတယ်ဟိုအဲ့လိုမျိုးဖြစ်အောင်လည်းအတူတူအမြဲတမ်းနေထိုင်ပြပါကိုရင်းမြောင်စကားပြောအရင်နူးညံ့တယ်အေးလေးအေဂျင့်တွေအကိုပြီးတော့အကိုကအဲ့လိုမျိုးလေးစကားပြောလို့ရှိရင်အမောက်စကားပြောလို့လူလေးတွေအញ្ញအဲ့လိုကြည့်ပြီးပြောတာလေးကသဘောကျဖို့ကောင်းပါတယ်လို့ဟာโอเคပါ thank you ပါဒီမှာအတွဲကြီးအခုချိန်ကြီးပဲဟုတ်တယ်ဆိုပြီးနဲ့ဟိုဟာခုဆုံးပြင်းနေမှဟိဝရင်ကားတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြောပြောနေနေတော့ထထဖောက်ပါဟာဆိုအဲ့စကားပြောတာကြတော့လေဆိုပြင်းဖို့လို့အဲ့လိုပုံစံလေးပြောတာတခြားသူတွေကြတော့ဟုတ်တယ်ကျွန်တော်ဒီထဲမှာလေအားလုံးနဲ့ဟိုဒီလိုမျိုးပဲကျွန်တော်ဟိုကျွန်တော်ပြောပြပါတယ်မပေါ်တော့ဘူးဒီထဲမှာပဲဒီထဲမှာပဲအလိုပါပဲဆိုပြီးတိတလောက်ကတော့တွေ့နေရဟာမနာအကိုလည်းအလိုပဲဖြစ်ပြောင်းလေဟုတ်တယ်ဟာဘာလို့ရှင်းတော့ဘာလို့ပြောရမလဲဘယ်သူနဲ့မဆိုတော့ကျွန်တော်ပြတ်တဲ့လိုပဲကျွန်တော်ပြတ်ဖြစ်တာပါခင်ဗျဟုတ်ကဲ့ဆိုရင်ဒါဒီအင်တာဗျူးလေးကိုကြည့်ပြီးတော့ကြားကြရရှင်ဒါတာရွရဲ့ဒါအိမ်မေးတဲ့ဆိုတော့ဒါကြည့်ပြီးကြားမယ်လို့ကြိုးပြီးမှပြောထားကြတာရှင်ပဲအဲဒါပြောဟိုကျွန်တော်ကတော့ဟိုပြောပြရမယ်ပြတ်တဲ့လိုအခုလိုမျိုးပေါ့နော်ဟိုချစ်စုတွေပြတ်တဲ့လိုပြတ်တဲ့ရောကျွန်တော်တို့အားပြစ်ခင်ကြတယ်လူတွေရောပြီးတော့ချစ်စုတွေရောအားလုံးရောဒါလေးကိုကြည့်ပြီးတော့ဒီအင်တာဗျူးလေးကိုကြည့်ပြီးတော့ဆက်ကြည့်ရအောင်တင်ကလေးတင်ကလေးပြောပြတော့ချာလာသွားလို့ဆိုတော့စိတ်ထဲမှာကြီးကြီးပါဆိုရင်ချက်နေပါတယ်ကျွန်တော်တို့ပြောတဲ့အချိန်မှာတစ်ခါတည်းဘောဆော့မှုတွေရှိတယ်လို့ဆက်နေရှိသွားတာဆိုလို့ရှိရင်ကျွန်တော်တို့ကိုနားလည်ပြပါလို့ပြောချင်ပါတယ်ခင်ဗျာအကိုပြောတာတော်တော်လေးကိုပြေဆောင်နေတာဟာကဲတိုင်းတော့တိတ်တယ်ဟာမပြောချင်လို့ဘာမှမရှိတာဆိုတော့ကျွန်တော်အမြဲတမ်းအရင်လိုက်တဲ့အတွေ့အကြုံတွေကျွန်တော်ကလည်းအဲ့လိုပိတ်မရအောင်အရှိမလားလို့ပုံနေအများကြီးထွက်ခဲ့ပြီ။အခုလည်းစကင်ရှော့ရိုက်ခံရလို့ထင်တယ်။အဲ့လိုပဲကိုချီတူတူမင်္ဂလာတော်တော့ကျွန်တော်နောက်မှရှင်းနေရတယ်ဆိုတော့ကျောင်းပေးပါလေ။ဟောပေါ့ဒီပေါ်ပြောရမလား။ဒီတည်းအားလုံးကျမ်းမှချမ်းသာကြပါစေ။ကျောင်းပေးပါလေ။ဟုတ်ကဲ့။အားကြပါလေ။အရင်ကတော့အခုကားရောက်နေပါဝန်ထိုးသွားတော့ဘယ်လိုမှမပါဘူး။ဟိုဟာပြပြရှင်ရှင်နဲ့အခုလိုမျိုးပေါ့နော်။မိညာမမိုက်အကောင်လုံးဖြစ်ရဲဆိုတာအရင်ပြပြရှင်ရှင်လေးနဲ့ဖြစ်ရပါတယ်။ကြည့်ရပြတ်တဲ့အကောင်လုံးနဲ့ပြောရှင်မယ်လို့ထင်ပါတယ်ရှင်။